အားလုံးပဲမင်္ဂလာပါနော်ဒီကျွန်တော်မိတ်ဆွေတွေကိုဝှစ်ချော်ဆက်ကျွန်တော်တို့ဒီ Panasonic ပေါ့နော် Panasonic ဒီလုံးကျွန်တော်နီးပညာမျှောက်ပေးပါနော်ဒီဝှစ်ချော်ဆက်ကဘာဖြစ်လဲဆိုတော့ okay ကျွန်တော်တစ်ချက်ကြည့်မယ်နော် power clock ဖွင့်ကြည့်မယ်နော်ဒီကောင်ကဘာကုတ်ပေါ်လဲဆိုတော့ arrow ကုတ်ပြနေရနော်ဒီကောင်ကျွန်တော် spin မလဲဘူးလို့ပြောတယ်ပေါ့နော် okay ကျွန်တော်တစ်ချက်ဖွင့်ကြည့်မယ် spin လဲမလဲဒီကောက်မှာကုတ်ပြတာဘာကုတ်ပြလဲဆိုတော့ U12 U12 ပေါ့နော် U12 ပေါ့ဒီကောင် U12 ပြရနော် okay ကျွန်တော်ဒီ Panasonic U12 ဒီကောင် arrow ပြနေရပါတော့ okay ကျွန်တော် U12 arrow ပြနေရဆိုရင်ကျွန်တော်ကျွန်တော်ပထမဆုံးအနေနဲ့ကျွန်တော်ဒီဖုန်းဖွင့်ပြီးတော့ကြည့်ရပါပေါ့နော်အထဲမှာဘာဖြစ်လဲဆိုတော့ okay ကျွန်တော်အတူတူကြည့်အောင်နော် okay school လေးလုံးရင်ဖြုတ်ယူစနစ်ပြနေတယ်ဆိုတော့ယူစနစ်ပြနေဆိုတော့ကျွန်တော်ကအဲမှာဘာဖြစ်လဲချက်ကြည့်နော်Panasonic ကဖွင့်ရတယ်နည်းနည်းတော့လက်ခတ်တယ်ပေါ့နော် okayကျွန်တော်ဒီလိုယူစနစ်ပြရင်ကျွန်တော်တို့ sensor တို့ကျွန်တော်ဒီနောက်တစ်ခုကျွန်တော်ဒီတကား draw တကားရဲ့ကျွန်တော်တို့ draw တကားခလုတ်ကိုကျွန်တော်ချက်စစ်ကြည့်ရတယ်နော်ပထမကျွန်တော်တို့ချက်စစ်ကြည့်မယ် draw ခလုတ်ဒီကောင်းနေ loose ဖြစ်နေရင်လည်းဖြစ်လေဖြစ်တာရှိတယ်ပေါ့နော် ဒီ
okay ကျွန်တော်ဒီ cloud ကိုချက်ကြည့်မယ်နော်ဒီ cloud မှာပြဿနာတစ်ခုရှိတယ်ကျွန်တော်တွေ့ရတဲ့လောက်ကအခုဒီ cloud ကတွင်းထဲမှာဒီကောင်တန်ကြီးတက်နေပါနော် okay ကျွန်တော်ဒီကောင်တစ်ချက်ပြင်လိုက်မယ်နော်ဒီကောင်တစ်ချက်ကြည့်လိုက်မယ်ဖွင့်ပြီးတော့ဒီမှာတွေ့လာမသိဘူးเนาะဒီကလုတ်ပြဿနာရှာတာပေါ့เนาะကျွန်တော်ဒီကောင်ဒီပင်လေးနှစ်ခုอ่ะเนาะဒီပင်လေးနှစ်ခုမထိရတဲ့အတွက်ဖြစ်နိုင်တယ်เนาะအဲ့တော့ဒီပင်လေးနှစ်ခုထိအောင်ကျွန်တော်ဒီကောင်ကိုကျွန်တော်နည်းနည်းပုတ်ပေးလိုက်မယ်ဒီကောင်ကောဘနနဲ့စားပေးလိုက်ပါတော့เนาะခဏလေးเนาะကျွန်တော်ဒီ wish shot ကသူက short တယ်ဒါပေမဲ့သူကကျွန်တော်ရေမညှစ်ဘူးပေါ့เนาะဒီကောင်ရေမညှစ်ဖ ਨੇ ဒီကောင်က error code ပြတယ်ပေါ့เนาะ error code ပါပြလဲဆိုတော့ U12 ပြတယ်ပေါ့เนาะ U12 error code ပြတယ်ပေါ့เนาะကျွန်တော်ပြင်မထုတ်လိုက်ဘူးเนาะโอเคပြင်မထုတ်ပြီးတော့ကျွန်တော်ဒီကောင်လေးကိုကျွန်တော်ကောဘက်လေးနဲ့စားပေးလိုက်ပါเนาะဝှချောတဲ့တစ်ခုကနည်းနည်းလေးဖြစ်တာနဲ့ကျွန်တော်နည်းနည်းလေးဖြစ်တာနဲ့တော်တော်များများဘာမှမသုံးမနဲ့ကျွန်တော်လွန်ပြရတဲ့အဆင့်ကြီးဖြစ်တယ်ပေါ့เนาะတချို့ကိုယ်မှရှိလို့ရှိရင်လည်းကိုယ့်ဘာသာကိုလုပ်လို့ရမယ်တချို့ပညာလေ့လာနေတဲ့ကိုတွေတွေ့လဲဒီကောင်ကအသုံးတဲ့တယ်ပေါ့နော်ကိုယ်ကတများရှိမှဒါလေးတက်ပြင်ပေးလိုက်လို့ရှိရင်လည်းဒါပါဖြစ်ဖြစ်လက်ခ outside ကြီးရှိတယ်စီဘိုးရှိတယ်ဘာရှိတယ်ကျွန်တော်လက်ခယူရမှာပေါ့နော်ဒါမယူလို့မရဘူးပေါ့နော်ဟောကျွန်တော်စီလေးနဲ့ထည့်ကျွန်တော် W40 ရှိလဲ W40 နဲ့ကျွန်တော်တို့ဖြန်းလို့ရတယ်ပေါ့နော်ကျွန်တော်တော့W40 ကုန်သွားတဲ့အတွက်ကျွန်တော်ဒီကောင်နည်းနည်း crisp လေးနဲ့ကျွန်တော်ထည့်ပေးလိုက်ပါโอเคဒီကောင်ကျွန်တော်ကောဘစားလို့ပြီးသွားပြီပြီးတော့ကျွန်တော်စီလေးနဲ့ထည့်ပေးလိုက်တယ်နော်
okay နော် okay ကျွန်တော်ပြန်တက်ကြည့်မယ်နော် okay okay ကျွန်တော်ဒီ cloud ကိုလုံးလို့ပြီးပြီเนาะဒီကောင်လေးပြင်းလို့ပြီးပြီဒီကောင်လေးကျွန်တော်ပြန်တက်လိုက်မယ်เนาะ U12 plus U12 ပေါ်ခြင်းအကြောင်းရင်းဒီကောင်ပြဿနာကကျွန်တော်ဒီတကားပြဿနာပဲဖြစ်ဖို့များတယ်เนาะဟောတော့ဒီ wire loose ဖြစ်နေတယ်ကျွန်တော်တို့ဖြစ်လိဖြစ်တာရှိရပါเนาะ okay ကျွန်တော်တို့ဒီကောင်ပြန်တက်လို့ပြီးပြီကျွန်တော်ပြီးရင်ဒီကောင်မှာကျွန်တော်တစ်ချက်တက်ကြည့်မယ် ခဏလေးเนาะကျွန်တော်ဒီကောင်ပြန်တက်ဖို့တော့ okay ကျွန်တော်ဖုန်းချက်ပြန်တက်မယ်เนาะ okay ကျွန်တော်ပြီးသွားပြီเนาะပြီးသွားပြီဆိုတော့ကျွန်တော်ရှစ်ဖွင့်ကြည့်မယ်เนาะနောက်တစ်ချက်ပြန်ဆန်းကြည့်မယ် okay ကျွန်တော် power ချက်ပြန်ဖွင့်ကြည့်မယ်เนาะဒီကောင် start နေကြည့်မယ်ဒီကောင်ရှော့ okay ဒီကောင်ရှော့ရเนาะပြီးလို့ရှိရင်သူကရေမညစ်တာဆိုတော့ကျွန်တော်ရေညှစ်ကြည့်မယ်เนาะ okay power ဖွင့်မယ်
ပြီးလို့ရှိရင် sprint နေအောင်နှိပ်မယ်နော်တွေ့ရလားမသိဘူးမီလေးနော်โอเคကျွန်တော်ဒီ sprint နေရာလေးကိုနော်ကျွန်တော်ဒီ sprint နေရာလေးကိုမီလေးနှိပ်မယ်နော်နှိပ်ပြီးသွားလို့ရှိရင်ကျွန်တော် start နှိပ်ကြည့်မယ်โอเคကျွန်တော် start နှိပ်ကြည့်မယ်ဒီကောင်ရမရโอเคဒီပုံစံတိုင်းဆိုလို့ရှိရင်သူ U စနစ်မပေါ်တော့ဘူးเนาะ U စနစ်မပေါ်တဲ့အတွက်ဒါကျင်းတွေ confirm ရောက်သွားပြီပေါ့เนาะโอเคခဏလေးသူလဲတော့ကျွန်တော်တစ်ချက်စောင့်ကြည့်မယ်ပြန်နှိပ်ကြည့်မယ်နော်ခဏလေးနော် Okay start Okay good ဒီကောင်လဲသွားပြီကျွန်တော် U စနစ်မပြတော့လား Okay ထဲထဲမှာဒီကောင်ပုံးလဲနေပြီပေါ့နော်ဒီကောင်ပုံးလဲနေပါတော့တွေ့ရလားမသိနော်โอเคဒီကောင်ကဒါ Panasonic ကျွန်တော် model က NAF 75B3 ပေါ့နော် NAF 75B3 ဒါသူ့ရဲ့ model ပေါ့နော် model number နော်ကီလိုကတော့9ကီလိုခွဲပေါ့နော်9ကီလိုခွဲ kg ပေါ့နော်โอเคနော်โอเคဒါအားလုံးဆင်ပြေသွားပြီเนาะโอเคเนาะဒီလောက်ဆိုရင်ကျွန်တော်ရှင်းညီကိုယ်တွေသဘောပေါက်မယ်လို့ထင်ပါတယ်เนาะအားလုံးပဲဒီနေ့တော့ဒီလောက်ပါပဲเนาะအားလုံးပဲဘိုင်ဘိုင်ပါ